ပကန်းရှင်းအောင်ရင်ချင်းမှုဒေတာမှာဂျော်လာဆယ်ရက်နေ့အထိဌာပနာဖွင့်ပြီးတော့ဖောက်ထားခြင်းခံရတဲ့ဇေဒီပေါ33ခုအထိတွေ့ရှိလာကြောင်းရှီဟောင်းသုတေသနနဲ့အမျိုးသားပြတိုင်းဦးစည်းဌာနပကန်းဌာနညွှန်ကြားရေးမှဒေါက်တာတန်းထိုက်ထံကနေပြီးတော့သိရပါဗါဒဖောက်ထွင်းခံရမှုကသိတ်မကြသေးတဲ့ခင်ကဖောက်ထွင်းခံရတဲ့ပုံစံမျိုးတွေတွေ့ရပြီးတော့ဌာပနာတိုက်အတွင်းမှာစံခဲ့တဲ့ပစ္စည်းတွေကတံမိုးမကြည့်တဲ့ပစ္စည်းတွေစံခဲ့တယ်လို့ဆိုပါရတယ် ပုဂံရှိအောင်ဒေတာမှာဖယားဌာပနာကုန်းတော်တွေပေါက်နေတဲ့အကြောင်းသိရှိတဲ့အတွက်တွားရောက်ပြီးတော့စစ်ဆေးကြတဲ့အခါမှာဂျွန်လာရှိရနေကဖယား9ဆူဖောက်ထွင်းခံရတာကိုတွေ့ရှိခဲ့ပါဗျာဂျွန်လာ9ရဲ့နေမှာတော့ဖယား13ဆူဆရဲနေမှာဆိုရင်လည်း14ဆူဆက်လက်ပြီးတော့တွေ့ရှိခဲ့တာပါအခုဖောက်ထွင်းမှုတွေကအုတ်စုလိုက်ဖောက်ထွင်းနေတဲ့ပုံစံဖြစ်ပြီးတော့ကုန်းတော်ကိုအပေါက်သေးသေးလေးဖောက်ကလက်နဲ့နှိုက်ယူပြီးတော့အပေါက်နဲ့မဆက်တဲ့ပစ္စည်းတွေတော့ဂျန်ခဲ့တယ်လို့ပုဂံဒေတာအဲလန်းညွန်အသိန်းကအလုံအမှုဆောင်ကိုမြင့်နိုင်ကပြောဆိုပါဗျာ ပုဂံရှိဟောင်းရင်ကျေးမှုစုံမှာ53ကီလိုမီတာခန့်အကျယ်ဝန်းရှိပြီးတော့ဖျားစေတီပေါင်း300တောင်ကျော်ရှိပြီးလက်ရှိမှာလုံခြုံရေးတိုးမြှင့်ပြီးတော့စောင့်ရွက်နေပါရရှင်